Okay ဒါ mobile phone တွေ heat တက်တဲ့ပြဿနာကလည်းခုနကပြဿနာနဲ့မတိမ်မြိန်းပါပဲသူကလည်း hardware နဲ့ software ထဲ software ဘက်ကိုပို့ပြီးတော့လေးတာတယ်ပေါ့နော်မနိုင်မနှင်း software တွေမကိုက်ညီတဲ့ software တွေကိုတင်လွှမ်းပြီးတဲ့အခါမှာ CPU မှာခုနအကန့်အသတ်ရှိတယ်သူကတစ်စက္ကန့်အတွင်းမှာပြဿနာဘယ်လောက်ကိုဖြေရှင်းနိုင်တယ်ဆိုတဲ့ speed ရှိတယ် high speed ထဲကျော်လွန်တဲ့ဟာတွေဆိုရင်သူတွက်မပေးနိုင်ဘူးတွက်မပေးနိုင်မဲနဲ့တွက်တဲ့ခါမှာလူတယောက်ဆိုရင်ဆိုတော့ရာတင်ချပု္ပ္ပာကိုတွက်တယ်နားမလည်ဘူးဖြေရမရဘူးဆိုလဲခံပြီးတော့တကယ်ကိုခေါင်းကြီးကိုပူခေါင်းတွေမူခေါင်းတွေနောက်လာတာ CPU လည်းအဲ့လိုဖြစ်သွားတာဖုန်းကလည်းအဲ့လိုဖြစ်သွားတာသူမနိုင်တဲ့ဝင်ကြီးကိုထမ်းတဲ့ခါမှာပူးလာတာပေါ့နော်ဒီကဒီလိုမျိုး heat တက်တဲ့ပြဿနာတွေက battery charging ဘိုင်းနေနဲ့လဲဆိုင်နေပေါ့နော် power ဘိုင်းနေနဲ့လဲဆိုင်နေဆိုတော့တဲ့မှာ power short ကြနေမယ်ဆိုရင် short ကြတဲ့ကောင်တွေအရန်ပူးနေလိမ့်မယ်ပေါ့နော်အဲ့ကြရင်ကိုကဘယ်ပစ္စည်းက short ဖြစ်နေတာလဲဆိုတော့အဲ့ဒါတော့ hardware ဘိုင်းတီလိုက်ရတော့မယ်ပေါ့နော်အဲ့တော့ battery တွေကိုလည်းဖုန်းမှာလည်းကိုယ့်ရဲ့ battery တွေကိုဟိုတလုံးနဲ့တွေကိုအကြာကြီးမသုံးနဲ့ပေါ့နော်တနေ့လောက်ကြာရင် battery လေးကိုလဲပြီးအောင်ဆိုတော့ battery ကသုံးမှများတဲ့ခါမှာသူ့ရဲ့ပေးနိုင်တဲ့ဘူအားတွေစီးစင်းနိုင်တဲ့ ampere တွေတိုးလောင်နိုင်တဲ့အားတွေကဘာလို့အစ်စ်လောက်တော့သူဒီမတန်မာတော့ရော့လာတယ်ပေါ့နော်လူတွေလိုပေါ့အိုမင်းမစွမ်းပေါ့အိုရင်တော့မင်းမစွမ်းတော့ဘူးပဲဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးဒီဖုန်းမှာပြဿနာတွေရဲ့90% ပေါ့နော်ဖုန်းတစ်လုံးရဲ့ပြဿနာ 90% ရာဒီ power ဘိုင်းကနေပဲစလာတာများတယ်အဲဒါကြောင့်ကျွန်တော်တို့ဖုန်းတစ်လုံးမှာသုံးတဲ့ battery ကိုကျွန်တော်တို့တရုတ်တရလေးပုံမှန်လေးလဲပေးမယ်ပေါ့ဟေးနော်အဲ့တော့ပြောကိုဖုန်းနဲ့မနိုင်မနှင်း software တွေဇွတ်ထည့်မနေနဲ့တချင်းတို့ဗီဒီယိုတို့ဟိုဓာတ်ပုံတို့ကဘာမှမဖြစ်ဘူး e-book တို့စာအုပ်တို့ကသူတို့က SD ကတ်ထဲမှာထည့်ပြီးအဲ့ဒီကနေ run သုံးတာသူတို့ကသိ memory ပေါ်သိနေရာယူကြတာမဟုတ် software တွေ game တွေ application တွေကတော့ memory ကနေနေရာလောက်တယ်နောက်သူတို့ run ပြီဆိုရင်သူတို့နဲ့ CPU ကပါလိုက်ပါလှုပ်ဆောင်ရတယ်အဲ့ဒီကမှ CPU ကသူမနိုင်တဲ့ဝင်ကြီးဖြစ်သွားပြီဆိုရင်တော့ပူးလာလိမ့်မယ်ဟုတ်ပြီနော်